KNPB နဲ့ PDF အဖွဲ့များက၎င်းတက္ကသိုလ်အားလာရောက်ပြစ်ခတ်ခဲ့သဖြင့်တိုက်ပွဲဖြစ်ပွားက၎င်းတက္ကသိုလ်တွင်ဖြည့်ဆုံမဲ့အဝေးတင်တတိယအတုဆာမွေးပွဲများကိုအကန့်အသတ်မှတ်ရှိရွှေ့ဆိုင်လိုက်ရကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ပါသည်။ ရိုင်းကော်တက္ကသိုလ်ကိုKNPB နဲ့PDF အဖွဲ့များကလက်နက်ကြီးလက်နက်ငယ်များဖြင့်ပစ်ခတ်ကဖမ်းဆီးခေါ်ဆောင်ရန်လှုပ်ဆောင်ခဲ့သည့်ဆရာဆီယမမများနှင့်ចောင်းသားចောင်းသူများအားကဲထုတ်နိုင်ခဲ့ကြောင်းနိုဝင်ဘာ17ရက်ကရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်လိုင်းကော်ဒေသတို့တွင်တိုက်ပွဲဖြစ်ပွားမှုအခြေအနေနှင့်ပတ်သက်၍တပ်မတော်မှဆောင်ရွက်နေမှုအခြေအနေများအားပြောကြားရာတွင်နို
ုင်တဲ့လွိုင်းကောတက်ကတူကိုလက်နက်ကြီးလက်နက်ငယ်တွေနဲ့လာရောက်ပစ်ခတ်ခဲ့တာရှိတယ်ပြီးရင်အထဲမှာရှိနေတဲ့ပညာရေးဝန်ထမ်းတွေကျောင်းသားကျောင်းသူတွေကိုအတင်းအဓမ္မဖမ်းဆီးခေါ်ဆောင်မှုလုပ်ခဲ့တာရှိတယ်ဒါတွေကတော့ကျွန်တော်တို့နယ်မြေကန်လုံခြုံရေးတပ်ဖွဲ့ဝင်တွေကဒါတက်ကတူကဆရာဆက်မတွေကျောင်းသားကျောင်းသူတွေထိခိုက်ဒဏ်ရာရရှိမှုမရှိစေရေးဘေးကင်းလုံခြုံစေရေးအတွက်ပို့ဆောင်ရေးဘေးကင်းရာနေရာများကိုပို့ဆောင်ရေးဆောင်ရွက်လျက်ရှိပါတယ်ဆောင်ရွက်လျက်ရှိတဲ့အခါမှာတော့အပြန်အလှန်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်။တောင်ကျန်းသူတွေစီကနေပြီးအလောင်းလက်နက်တော်တော်များများရှာလိုက်တယ်။ဒီကျောင်းသားကျောင်းသူတွေနဲ့ဆရာဆင်မတွေကိုတော့ကျွန်တော်တို့ကဲထုတ်နိုင်ခဲ့ပြီးဖြစ်ပါတယ်။ဆက်လက်ပြီးကြာရှိနေတဲ့လူတွေကဲထုတ်ရေးကျွန်တော်တို့ဆက်လက်ဆောင်ရွက်လျက်ရှိတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကပြောကြားပါတယ်။ရှမ်းပြည်နယ်အရှေ့မြောက်ဘက်တွင်ဖြစ်ပွားနေတဲ့တိုက်ပွဲများနဲ့ပတ်သက်ပြီးတာမွန်ငယ်အရှေ့မြောက်ဘက်တွင်တိုက်ပွဲများဖြစ်ပွားခဲ့ကြောင်းတိန်နီမြို့တွင်၎င်းမြို့ရှိဌာနချုပ်အနေနဲ့မြို့အတွေးပြန်လည်လုံခြုံမှုရရှိစေရေးအတွက်ဆောင်ရွက်လျက်ရှိကြောင်းဗိုလ်ချုပ်ဇော်မင်းထွန်းကပြောကြားပါရယ်။ဒါ့အပြင်စကိုင်းတိုင်းဒေသကြီးထီးချိုင်တွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲများအခြေအနေနဲ့ပတ်သက်ပြီးထီးချိုင်မြို့အားပြန်လည်ထိန်းသိမ်းနိုင်တဲ့အခြေအနေရှိကြောင်းထီးချိုင်မြို့တဝိုက်တွင်ဆုတ်ခွာသွားသည့် KIA အဖွဲ့နှင့် PDF အဖွဲ့များအားရှိနေနိုင်တဲ့အတွက်လိုက်လံချေမှုန်းလျက်ရှိကြောင်းဗိုလ်ချုပ်ဇော်မင်းထွန်းကပြောကြားပါရယ်။ကယားပြည်နယ်လွိုင်းကော်မြို့၌ဖြစ်ပွားခဲ့တဲ့လွိုင်းကော်တပ်ကတူအားတိုက်ခိုက်မှုဖြစ်စဉ်ဟာစေပြမနဲ့မသက်ဆိုင်တဲ့နေရာကိုတိုက်ခိုက်ခြင်းဖြစ်ကြောင်းဗိုလ်ချုပ်ဇော်မင်းထွန်းကပြောကြားပါရယ်။